ီလွဲပြပမနေထိုင်ကြတဲ့မြန်မာပြည်သူများအားလုံးအွန်လိုင်းပရိသတ်များအားလုံးကိုမင်္ဂလာပါလို့တော့ခေါ်ဆက်သားပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတင်ပြမယ်ခေါင်းစဉ်ကတော့လာဝကပုံစံ၄အကြောင်းတည်ခေါင်းစရာပါအခုအကြားလာမယ်နော်အခုလဲကြားရင်ကြားရလို့ပြောပြမယ်နည်းနည်း comment လေးမှာရေးပေးပါကျေးဇူးပြုပြီးတော့အော်ဒီမှာကြားတယ်လို့ဒီချိုးကပြောပါတယ်ကောင်းပါပြီဒါဆိုကျွန်တော်ဆက်ပြောပါမယ်အားလုံးတိကျပေးကြပါဆက်ပြီးမှတောင်းပန်ပါတယ်7မိနစ်တိတိကျွန်တော်ကိုစောင့်ပြီးမှအားပေးတဲ့ပရိသတ်ကိုလည်းကျေးဇူးတင်ရင်ဟိုတောင်းပန်လိုပါတယ်မဆိုတော့မတမဲဖြစ်သွားတာပါဒါပေမဲ့အခုကျွန်တော်ကမိုက်မပါဘဲနဲ့ကျွန်တော်ရဲ့ငူအတန်နဲ့ပြောခြင်းဖြစ်ပါတယ်အဲမြန်မာလူကတော့ဇာဝကပုံစံ၄အကြောင်းတည်ကောင်းစရာကျွန်တော်အဲ့ဒါကိုအင်္ဂလိပ်လိုနာမည်ပေးထားပါတယ် Freedom of Movement versus Form Food အခုတလောဒီမြန်မာမီဒီယာမှာခက်ဆားနေတယ်ဟောပါတော့လွတ်လပ်စွာသွာလာခွင့်နဲ့ပုံစံလေးဆိုလိုပေါ့လေအဲ့အဲ့လိုကျွန်တော်နာမည်ပေးလိုက်တာဘာလို့ဆိုတော့ဒီလွတ်လပ်စွာသွာလာခွင့်ဆိုတဲ့ဟာနဲ့ပုံစံလေးကဘလို့ပတ်သက်နေတယ်လေသူတို့ရောတစ်ခုတစ်ခုကဟောပါလေကျွန်တော်တို့ပဋိပက္ခညာဆောင်နေသလားလိုက်လို့ယူထင်မှုရှိသလားဘာကိုဆိုလိုတာလဲဆိုတော့အဲဒီဟာတွေနဲ့ကျွန်တော်တို့ကဒီအခုကျွန်တော်ရဲ့နိုင်ငံတော်မှာဖြစ်ပေါ်နေတဲ့အကျက်တည်းတွေပြဿနာတွေဖြေရှင်းတဲ့အခါမှာဟိုကျွန်တော်တို့ကဒီလွယ်လွယ်ကူကူလုပ်နိုင်အောင်နော်အကုန်လုံးကိုသိရှိအောင်ဆိုပြီးမှကျွန်တော်အနေနဲ့ဒါအကြံပြုတင်ပြခြင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ခေါင်းစဉ်ကိုကျွန်တော်ဆွေးနွေးပါမယ်မြန်မာပြည်သူအများစုကတော့ပုံစံတစ်စိမ်ကိုတော့ကြည့်တာများတယ်လာဝကပုံစံကိုလေဒါပါလဲဆိုတော့မြို့နယ်တစ်ခုကနေနောက်တစ်ခုကိုသွားမယ်ဆိုရင်အင်တာဗျူးစင်းပြောင်းရင်ပေါ့လေပုံစံတစ်စီကိုလူကြရတယ်ဒါတွေတော့လူတွေတော်တော်များများသိကြတယ်သို့တော့ပုံစံ၄နဲ့၆ကိုတော့မြန်မာပြည်သူအများစုကမသိကြဘူးဘာလို့သိတယ်လဲဆိုတော့ကျွန်တော်တို့ရခိုင်ပြည်တွေကပုံစံ၄ကြောင့်ဒုက္ခရောက်ခဲ့တဲ့ရိုဟင်ဂျာတွေကမန်တွေအခြားခြားသောမွတ်စလင်တွေဟာသူတို့ကသိတယ်ဘာလို့ဆိုတော့ဒီပုံစံလေးဆိုတာစတဲ့ဖြစ်ပေါ်ကြရသူတို့ဟိုဟာနှုတ်ကြရပါလေရခိုင်ပြည်နယ်မှာအစ္စလာမ်ဘာသာဝင်များပြည်နေကြောသို့မဟုတ်ဒီဟိုဟာဘောနော်ဒီမြို့နယ်တစ်ခုကနေနောက်မြို့နယ်တစ်ခုခကြီးသွားမယ်ဆိုရင်ပုံစံလေးယူပြီးမှသွားမယ်ဆိုတဲ့အချက်ကြောင့်ဆိုတော့ဒါကြောင့်မလို့ကျွန်တော်အဲ့ဒါလေးကိုရှင်းပြမယ်အဲ့တော့အဲ့ဒီပုံစံလေးအကြောင်းကိုပြောရင်တော့ကျွန်တော်1990လေးကနေစပြောမှနည်းနည်းလေးတော့ဒင်းပက်နေသွားမယ်နော်ဘာလို့ဆိုတော့ဒါကျွန်တော်ရဲ့ဒီဘဝအတွေ့အကြုံကျွန်တော်ဂျုံခဲ့တဲ့ဟာကျွန်တော်ရဲ့လုံခဲ့အတွေ့အကြုံဒီပုံစံလေးနဲ့ပတ်သက်တဲ့အတွေ့အကြုံကလည်းအဲကျွန်တော်မှရှိနေတော့ဒါလေးတွေကိုကျွန်တော်က share လုပ်ခြင်းဖြစ်ပါတယ်1990လေးမှာကျွန်တော်ရန်ကုန်စက်မှုတက္ကသိုလ်ကနေဝေ့ရပြီးတော့ကျွန်တော်စင်ကာပူသင်္ဘောကျန်းမှာ mechanical safety officer ဖြစ်ကျွန်တော်အလုပ်ရခဲ့ကျွန်တော်ခန်းစားလိုက်ရတယ်အင်တာဗျူးလည်းကျွန်တော် pass ဖြစ်တယ်အားလုံးအဆင်သင့်ပြီသွားဖို့ကျွန်တော်ပြင်ဆင်နေတယ်အဲ့ဒီအချိန်မှာကျွန်တော်သတင်းစာမှာနောက်ကြော်ရတခုတွေ့တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ရခိုင်ပြည်နယ်မောင်းတော်မြို့မှာရောက်နေတဲ့ UNHCR field officer ပဲဝန်ထမ်းလိုတယ်ဒီလိုပြောတော့ကျွန်တော်ကလည်းအစကတည်းကအဲ့ဒီမှာဖြစ်နေတဲ့ဟာတွေလူတွေက1990တခုနှစ်ကတည်းကနော်ဒီရခိုင်ပြည်နယ်မြောက်ပိုင်းမှာလည်းအဲ့ဒီတုန်းကလည်းပြဿနာအကျွန်တော်ဒီမှာတော့အဲ့ဒီကိစ္စကျွန်တော်မပြောတော့ဘူးအချိန်မရမှာဆိုလို့လူ၄သိန်းကျော်နော်ရိုဟင်ဂျာလူမျိုး၄သိန်းကျော်ဘန္ဒာဒီဘက်ကိုကျွန်တော်ထွက်ပြရတဲ့အချိန်တွေရှိတယ်ဒုက္ခတွေဖြစ်ရောက်သွားတယ်အဲ့ဒီဒုက္ခတွေကိုကျွန်တော်တို့ဒါပြန်လေ repetition လို့ခေါ်တယ်ပြန်လေပို့ဆောင်ဖိုရင်နေရာမှာတော့အဲ့ဒီတုန်းကတော့ကျွန်တော်တို့ tri party agreement လို့ခေါ်တာပေါ့လေမြန်မာနိုင်ငံအစိုးရရယ်ဘင်္ဂလားဒေ့ရှ်အစိုးရရယ်ပြီးတော့ UNHCR သုံးပါတီသဘောတူညီခြင်းနဲ့ပြန်လေပို့ဆောင်တဲ့ project ကြီးပေါ့နော်အဲ project မှာတာဝန်ထမ်းဆောင်မှုတဲ့ဝန်ထမ်းတွေခေါ်တော့ကျွန်တော်ကလည်းစိတ်ပါရနဲ့စိတ်ဝင်စားရနဲ့ကျွန်တော်ရှောက်ပြီးရှောက်တော့ကျွန်တော်ကိုတန်းပြီးမှနောက်နေ့ကိုအင်တာဗျူးခေါ်တယ်ခေါ်ပြီးတော့အင်တာဗျူးပြီးတော့9မိနစ်မကြာဘူးကျွန်တော်ကိုအလုပ်ခန့်ဖို့ဆုံးဖြတ်တယ်ပြီးရင်ဘယ်နဲ့သွားလို့ရမလဲမေးကြည့်တော့ကျွန်တော်ကတိုက်တိုက်နဲ့ပြောကျွန်တော်သွားလို့ရတယ်အဲ့ဒီအချိန်မှာကျွန်တော်မှတ်မိတဲ့လောက်ကအင်တာဗျူးရာက90လေးခုအောက်ကလာတည့်ရပြီးကျွန်တော်မောင်းတော့ကိုရောက်သွားတဲ့နေရာ94ခုအောက်ကလာ8ရက်အဲ့မှာချက်ချင်းပဲသွားလိုက်တယ်စင်ကာပူကအလုပ်ကို
ကျွန်တော်ခဏသိမ်းထားလိုက်တယ်ကျွန်တော်အကြောင်းမျိုးနဲ့မလာဖြစ်ဘူးနောက်မှကျွန်တော်ဆက်တွေ့မယ်ဆိုပြီးမှဒီလိုကျွန်တော်အကြောင်းကြားခဲ့အဲ့တော့အဲ့ဒါနဲ့ကျွန်တော်ကမောင်းတော့ရောက်ပြီးမှကျွန်တော်3လလောက်အဲ့ဒီမှာတာဝန်ထမ်းဆောင်တယ်အတိအကျပေါ့နော်ဒီဘက်ကဘင်္ဂလားဒေ့ရှ်ဘက်ကနေအဲကျွန်တော်တို့ဒီဘက်ကိုမြန်မာနိုင်ငံဘက်ကိုကျွန်တော်တို့ဒီရိုဟင်ဂျာဒုက္ခသည်တွေခေါ်လာတယ်အဲ့ဒီမှာငခုရကျန်လေလက်ခံရေးစခန်းတို့ကရင်ကျောင်းစခန်းတို့စသဖြင့်ပေါ့လေတောင်ကျူစခန်းတို့အဲ့ဒီမှာကျွန်တော်တို့သွားပြီးမှအာဒီဟာတွေကိုအာဒီ repetition process တွေကိုကျွန်တော်တို့က monitoring လုပ်ပါတယ်ကိုလုံးဒီ tri-party agreement အရာလုပ်ထားတဲ့ပုံစံနေထားရှိလားမရှိလားပြီးရင်ပြန်လာတဲ့ဒီဒုက္ခသည်တွေရဲ့လိုအပ်ချက်တွေအလုံးရအစင်ပြောင်းစသဖြင့်ပေါ့လေအချက်လက်အဒီဟာလေးတွေကိုကျွန်တော်တို့ကဒီကျန်လေလက်ခံရေးစခန်းကိုသွားပြီးတော့ကျွန်တော်လိုအပ်တာတွေကိုလုပ်ပေးရတဲ့အလုပ်ပါဆိုတော့အဲ့ဒါလုပ်ပြီးတော့ကျွန်တော်3လလောက်နေတော့ကျွန်တော်ရန်ကုန်ကိုခဏခွင့်ပြန်ပါတယ်ရုံရင်ဖြစ်ပြီးချင်းဆိုတော့အဲ့ဒီမှာစပြီးမှကျွန်တော်ပုံစံလေးနဲ့စတွေ့တာအဲ့ဒါဒီ1994ခုဒီဇင်ဘာလဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီရုံရင်စီစဉ်ပေးမှုကြောင့်ကျွန်တော်တို့ကဒီဘူးတီရောင်ကနေစပစ်ပွန်းနဲ့သွားအဲ့ဒါစစ်ပြေရောက်စစ်ပြေမှာလဲကျွန်တော်တို့ရဲ့ဒီ ACRIPD project ရဒီတာဝန်ခံအရာရှိကကျွန်လင်းလက်မဲ့ဝေထားတော့ကျွန်တော်ကားနဲ့တခါလဲလေစိတ်ကိုဆင်းပါတယ်စစ်တွေလေစိတ်ပေါ့နော်ရံမပေါ်ဘူးအဲ့ဒီလေစိတ်မှာရောက်တာနဲ့ကျွန်တော်ကိုဒီမှာဒီအရက်ဝက်နဲ့အရာရှိတယောက်ကချစ်ကပ်ပြီးမှကျွန်တော်မဲတယ်ခင်ဗျားပြေးသွားမလို့ကျွန်တော်ပြောတယ်ခင်ဗျားဘသူဘို့လို့ပြေးကြည့်တော့ကျွန်တော်ကထောက်လင်းရဲ့တစင်ကဆရာကြီးပါတဲ့ကျန်လို့ပြောတော့ဟုတ်ကဲ့ပါလို့ကျွန်တော်ခေးသွားဖို့ရံမသွားဖို့ပေါ့အဲ့သူကပြောတယ်ရန်ကုန်သွားမယ်ဆိုရင်စာရွက်နှစ်ရွက်လိုတယ်တစ်ရွက်ကခံပြင်းနဲ့တိုင်းမှုစီရအဲ့တုန်းကခံပြင်းနဲ့စစ်ဌာနကြီးကစစ်တယ်မှာရှိပြပါလေအန်းကိုမပြောင်းသေးဘူးဆိုတော့အဲ့ဒါလိုမယ်အဲ့တုန်းကတော့ဒီပြင်းနေဥက္ကဋ္ဌလေးဖြစ်တာကိုတိုင်းမှုပါသူစီရလိုမယ်အဲ့ဒီစာရွက်နဲ့နောက်တစ်ခါရခိုင်ပြင်းနဲ့လောဝကဦးစည်းမှုကနေပုံစံလေးဆိုတာလိုတယ်ကျွန်တော်ပြောတယ်ဆရာကြီးကျွန်တော်မသိဘူးအဲ့ဒါတွေကကျွန်တော်တို့ကကျွန်တော်ရန်ကုန်သွားတာအခုမှမဟုတ်ဘူးเนาะကျွန်တော်တက်ကုတ်သားတက်ကြရလာနေတာအချိန်ပေါင်းရေပြုတ်လို့မရဘူးတစ်ခါမှကျွန်တော်ကမကြဘူးအခုမှတိုင်းမို့အမိတ်လိုမယ်ပုံစံလေးလဝကပုံစံလေးလိုမယ်ဆိုတော့ကျွန်တော်မသိဘူးအခုကျွန်တော်လေရင်ဖက်မဲ့အချိန်လေးနီးနေပြီအဲ့တော့ကျွန်တော်သွားပြစေကျွန်တော်ဒီကိစ္စကိုနောက်မှပဲပြန်လဲဆွေးနွေးရတာပေါ့ဆိုတော့မရဘူးတဲ့သွားလို့မရဘူးသွားလို့မရရင်လည်းဆရာကြီးကျွန်တော်သွားပြီလို့အဲ့လိုပြောပြီးတော့ကျွန်တော်ကအဲတော်လိုက်တယ်ကျွန်တော်ကဘာမှဟိုရပါတယ်မပါဘူးလာခဲ့ချိန်ပါတယ်မပါဘူးကျွန်တော် boarding pass ပြီးမှကျွန်တော်ဝင်သွားလိုက်အဲ့ဒါနဲ့ဆရာကြီးကကျွန်တော်ဘာမှမပြောတော့ဘူးကျွန်တော်လည်းကောင်းကောင်းမပြောတယ်လေသူလည်းကောင်းကောင်းမပြောတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့ပုံစံလေးဆိုတော့ကျွန်တော်ခေါင်းထဲမှာအဲ့ဒီဒါလည်းဟာဒီပုံစံလေးကဘာကြီးလို့ဘာဖြစ်လို့ငါ့ကိုဒီပုံစံလေးအကြောင်းကိုဒီဆရာကြီးကပြောတာဟိုပြင်းနေဆိုးရတော့မဟုတ်လို့ကတော့ပြောမှာမဟုတ်ဘူးတစ်ခုခုတော့တစ်ခုခုပဲလို့ကျွန်တော်တွေးမိအဲ့ဒါနဲ့ကျွန်တော်ကရန်ကုန်ရောက်တယ်ရန်ကုန်ရောက်တယ်ကျွန်တော်ရဲ့လုံးဆက်ကန်ဆယ်ရှိတယ်နည်းနည်းပါကျွန်တော် medical check up ပါရလို့လုပ်ပြီးတော့ကျွန်တော်ပြန်တယ်ပြန်တော့စစ်ပြေလေးစိတ်မှာလောက်ဝကအရာရှိကြောက်ကကျွန်တော်ပြန်လာပြောတယ်အရှင်မအောင်တဲ့ခဏပြင်းနေလောက်ဝကရောက်ကိုလိုက်ခဲ့ပါတဲ့ကျွန်တော်တို့ဘာဖြစ်လို့လို့ပို့ဘူးတဲ့ခင်ဗျာရင်တခါရန်ကုန်သွားတော့ပါတဲ့ကျွန်တော်တို့ဒီပြင်းနေလောက်ဝကရဲ့စီမင်းစကဲကိုမလိုက်နိုင်ဘူးတိုင်းမူရဲ့အမိန့်ကိုမလိုက်နိုင်ဘူးနဲ့သွားတဲ့အတွက်ဒီကိစ္စနဲ့ပတ်သက်ပြီးတော့တဲ့ပြင်းနေဦးစည်းမှုကဒီကိစ္စကိုရှင်းမလို့ပါကျွန်တော်ကပြောတယ်အဲ့ဒါကျွန်တော်မသိဘူးကျွန်တော်ဆရာကြီးပြောလေပြောတယ်ကျွန်တော်မသိလို့ကျွန်တော်ကလည်းကျွန်တော်ကစိတ်လုံးလုံးလက်ပြပန်းလို့ကျွန်တော်သွားတာဆိုတော့အခုကဒီဟာကိုဘာကြောင့်လို့လဲဘယ်တော့မှဒီအမင်းကိုထုတ်တာလဲဘသူကလုပ်တာလဲဆိုတော့ကျွန်တော်ကသိချာမသိဘူးပြီးရင်နောက်တစ်ဖက်ကကျွန်တော်အခုကျွန်တော်မနေ့ကကျွန်တော်ပြန်အလုပ်ဆက်ရမယ်အခုကျွန်တော်တို့အခုခဏနေကျွန်တော်ရဲ့ speed boat ပြန်ထွက်တော့မယ်။ဟောစစ်တွေရဲ့ speed boat ဒီကနေ3နိုင်လောက်သွားရင်ရောက်တယ်ကျွန်တော်တို့ညရေနေနဲ့ကျွန်တော်ဘူးတီရောင်ကိုသွားဘူးတီရောင်ကနေမောင်းတော့သွားမှာဆိုတော့အခုကျွန်တော်လောက်ဘက်ကရုံးကိုသွားရင်ကျွန်တော်အချိန်မရဘူးနောက်ကြုံတော့မှပဲကျွန်တော်လာမယ်မောင်းတော့မှလည်းလောက်ဘက်ကရုံးရှိတာပဲအဲအဲ့ဒီမှာလည်းသူတို့လည်းကျွန်တော်မေးကြည့်မယ်ကျွန်တော်မိတ်ဆွေတွေလည်းရှိတယ်အဲ့မှာမေးကြည့်ပြီးမှဘာလဲဘယ်လိုလုပ်ရမလဲဘာလဲဆိုတော့ကျွန်တော်မေးကြည့်မှာပေါ့အဲ့လိုပြောတော့တော့သူကလည်းတဘောကောင်းကောင်းနဲ့ပြန်ပြောပါတယ်အဲ့လိုစဉ်းစားလုပ်ပါတယ်ဒီပုံစံလေးမိတ်တူကိုယူသွားလိုက်ပါနောက်တစ်ခါရ
လာရင်ဒီပုံစံယူရမယ်ဆိုတော့သိအောင်အဲ့ဒါနဲ့ကျွန်တော်ကယူလိုက်တာပေါ့နော်ညာယူပြီးတော့ကျွန်တော်ချက်ချက်ကြည့်လိုက်နော်ဒါမှမဟုတ်စိတ်ဝင်စားစရာပေါ့နော်ကြည့်လိုက်တဲ့အခါကျတော့ခေါင်းစဉ်မှာပါပါပြဲဆိုနိုင်ငံခြားသားများခရီးသွားလာဝင်အမိတ်အဲဝါပေါ်လေးရခိုင်ပြည်နယ်လာဝကရုံရဲလက်တဟက်တွေပါတာပေါ့လေသူခေါင်းစဉ်ကအဲ့လိုပြီးရင်ညာဘက်တောင်းအပေါ်မှာရေးရတာကပုံစံလေးကျွန်တော်နားလည်လိုက်တာကဒါကလာဝကရဲ့ပုံစံတစ်ခုပေါ့လေပုံစံတစ်စိတ်လိုဒါလည်းပုံစံတစ်ခုပေါ့အဲ့ဒီနေ့မှကျွန်တော်သိရဆိုတော့ချက်ချင်းပဲကျွန်တော်ပြောလိုက်တယ်ဟာဒါကျွန်တော်သဘောပေါက်ပြီဒါလာဝကရဲ့ပုံစံတစ်ခုပေါ့ဟာဒါကျွန်တော်နားလည်ပြီသို့တော့ကျွန်တော်လည်းမဆိုင်ဘူးဘာလို့ဆိုတော့နိုင်ငံခြားသားများခရီးသွားလာတွင်လက်မှတ်ပြောဆိုတော့ကျွန်တော်တို့အားလုံးသိရှိပါတယ်မြန်မာပြည်မှာအမျိုးသားမှတ်ပုံတင်ကြံတဲ့နေရာမှာနိုင်ငံသားတွေကနံပါတ်6လို့နိုင်ငံခြားသားတွေကနံပါတ်5လို့အဲ့လိုလေးကျွန်တော်ပြောလိုက်ကျွန်တော်ကနံပါတ်6လုံးအာဘတ်တယ်နံပါတ်5လုံးနဲ့အဖစကကြိုင်တယ်ပို့အဲ့ဒါကြောင့်ဒါတူတူတို့ကျွန်တော်ပြောတာပါနော်အဲ့ဒါကြောင့်ဒီပုံစံကကျွန်တော်လည်းမဆိုင်ဘူးနောက်လည်းကျွန်တော်ယူဖို့မရှိဘူးကျွန်တော်လည်းမဆိုင်အမရဘူးတဲ့မယူရင်ဒီရာကပေါ့နော်လေစိတ်ကနေသွားခွင့်ပြုမှာမဟုတ်ဘူးတဲ့အရင်တခါခုရှင်းမောင်းသွားတော့တာတစ်ချိန်ပဲအစမလို့ကျွန်တော်တို့ကဘာမှမပြောတော့တာနောက်တစ်ချိန်စင်မရတော့ဘူးအဲ့လိုလေပြောတော့ကောင်းပြီလေကျွန်တော်ခုသွားလိုက်တော့ဆိုတော့ကျွန်တော်သွားလိုက်သွားမှကျွန်တော်ကဒါကိုနည်းနည်းအစမကြည့်ဘူးကျွန်တော်စပီဘောမှာအထက်ထက်လေးပြန်ဖက်ဖက်ပြတော့မှတေချာကျွန်တော်ကြည့်တယ်အဲ့ဒါပုံစံလေးကဒါနိုင်ငံခြားသားတွေကိုခရီးသွားလာခွင့်အတွက်ဒါတုံးတဲ့ပုံစံလေးဘာဖြစ်လို့ငါ့ကိုဒီပုံစံပေးရတာလဲတော့ကျွန်တော်အများကြီးစဉ်းစားတယ်အဲ့ဒါနဲ့ကျွန်တော်ကကြံရောက်လာတယ်ငေါင်းတော့ကိုရောက်လာတော့ကျွန်တော်ကလည်းဒီဟာတစ်ခုကြုံတွေ့ခဲ့တော့လေကျွန်တော်ကအဲ့ဒါကိုကျွန်တော်ရဲ့ဒီမောင်းတော့မှာရှိတဲ့အဲ့ဒါ UNHCR အရာရှိတွေကိုကျွန်တော်တင်ပြတယ်ဒါပေမဲ့ကျွန်တော်မတင်ပြခင်ဟိုလာဝကကျွန်တော်စစ်ပြေရုံးကတစင်ကျွန်တော် UN ရုံးကတစင်ပေါ့နော်မောင်းတော့ကိုတရင်ပို့ထားတယ်ကျွန်တော်တော့မရောက်သေးဘူးမောင်းတော့ဘယ်လိုပို့လဲဆိုတော့အခုရှင်မဝါရတဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့အမိန့်ရောကျွန်တော်ဒီလာဝကရဲ့စီမင်းစကင်ကိုမလိုက်နိုင်နဲ့ဥပဒေချိုးပြီးသွားလိုက်တယ်တဲ့နောက်နောက်ဆိုရင် UNHCR ကဝန်ထမ်းတွေရန်ကုန်သွားမယ်ဆိုရင်ကျွန်တော်တို့ဒီဟောပေါ့ဒီရခိုင်ပြည်နယ်တိုင်းမွရဲ့အမိန့်ပြည်နယ်လာဝကဦးစည်းရာရှိရဲ့လက်မှတ်ပါတဲ့ပုံစံလေးကိုကန်ဆောင်ပြီးမှသွားမယ်ဒီလိုစာတခုလေသူစာနဲ့ဝတ်တောင်းကြဆိုကျွန်တော်လည်းဒီကိစ္စကိုသွားတာနဲ့အဲ့ဒီစာလေ UN ရုံးမှာရောက်နေတာနဲ့အတော်ဝင်းနေသွားတာပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကဆွေးနေတယ် UNHCR ကကျွန်တော် Head of Office ကလည်းသူနားမလည်တပါကြီးလေအဲ့ဒါနဲ့ကျွန်တော်ကပြောလိုက်တယ်ဟိုမှာတော့ဘာမှရှည်ရှည်ဝေးရေးမထားဘူးလာဝကပုံစံလေးရဲ့တိုင်းမို့အမင်းရဲ့ဒါပဲပါအဲ့ဒါကျွန်တော်ကပြလိုက်တယ်ဒီမှာအဲ့ဒီစာထဲမှာပါတဲ့ပုံစံလေးဆိုတာကဒီပုံစံပဲလို့ကျွန်တော်ကနမူနာပေးလိုက်အဲ့တော့ဒီမှာ heading မှာဘာပါလဲဆိုတော့နိုင်ငံခြားသားတွေကိုအတွက်တုံးတဲ့ပုံစံကျွန်တော်တို့ကနိုင်ငံခြားသားမဟုတ်ဘူးနိုင်ငံသားတွေဆိုတော့မပတ်သက်ဘူး UNHCR ရုံးပါလဲတာဝန်ထမ်းဆောင်တဲ့ဝန်ထမ်းတွေမှာတယောက်မှနိုင်ငံသားမပါဘူးအဲ့ကြောင့်ကျွန်တော်ထင်တယ်ကျွန်တော်နဲ့လည်းမပတ်သက်ဘူးကျွန်တော် UNHCR ဝန်ထမ်းတွေလည်းမပတ်သက်ဘူးရိုဟင်ဂျာလူမျိုးတွေလည်းမပတ်သက်ဘူးပတ်သက်ကောင်ပတ်သက်နိုင်တယ်အချို့နိုင်ငံခြားသားတွေဒီတော့ကျွန်တော်တို့ဒီအမှန်တရကွက်မှာနည်းနည်းဟိုနံပါတ်5လုံးကိုင်အင်ဒီလူမျိုးဟိုနိုင်ငံခြားသားလက်မှတ်ကိုင်တဲ့ရှိတယ်မောင်းတော့မှလည်းနေချင်းရှိတယ်စစ်ပယ်မှလည်းရှိတယ်သူတို့နဲ့ဆိုင်ကောင်းဆိုင်တယ်ဒါပေမဲ့ပြဿနာပါလဲဆိုတော့သူတို့ကပုံစံလည်းမကိုင်ခံဘူးအမှန်တကယ်ပုံစံလည်းကသူတို့တော့ဝမှာကျွန်တော်တချို့ကျွန်တော်မိတ်ဆွေအင်ဒူဘာသာတွေကမေးကြည့်တယ်ပုံစံလည်းဆိုတော့ကျွန်တော်တို့မသိဘူးလေသူတို့စစ်ပယ်သွားရင်လည်းသွားလိုက်တာပဲရန်ကုန်သွားရင်လည်းသွားလိုက်တာပဲသူတို့မှရှိတဲ့ FRC ကတ်တဲ့မှာသွားလို့ရတယ်ဒါပေမဲ့ FRC ကတ်ကင်ထားတဲ့လူကိုတော့ပုံစံလဲမယူခိုင်းဘူး NRC ကတ်နံပါတ်5လုံးပါတဲ့အမတလို့ခေါ်တဲ့မျိုးသားပတ်ပုံနဲ့ကတ်ပြားနော်ကင်ဆောင်တဲ့လူကိုကြတော့ပုံစံလဲလို့ပြောတော့နည်းနည်းလေးစဉ်းစားကြရပါတော့ဒါ policy တစ်ခုဆိုတာကျွန်တော်တို့ကသဘောပေါက်တယ်ပေါ့နော်ဒါနဲ့အဲ့ဒါနဲ့ဘာလို့လဲဆိုတော့ဒီ UN ရုံးကနေသက်ဆိုင်ရာလာဝကပြည်နယ်လာဝကတာဝန်ရှိပုဂ္ဂိုလ်တွေတို့ဒီဘောင်းတော်လာဝကတာဝန်ရှိပုဂ္ဂိုလ်တွေ ਨੇ ဆွေးနွေးတယ်
အဲ့ဒီဆွေးနွေးမှုကတော့ကျွန်တော်မပါဘူးနော်ဒါလူကြီးချင်းချင်းဆွေးနေတာဆွေးနေပြီးမှနောက်ဆုံးသူကအဲ့ဒီပုံစံလေးကိုပြင်လိုက်တယ်ဘလို့ပြင်လဲဆိုတော့ယာယီခီးတော်လာကုန်တယ်ဒါပေမဲ့ညာဘက်တောက်မှာတော့ပုံစံလေးဆိုတာပါပြီးတယ်ဆိုတော့ဘာဖြစ်ဖြစ်ဘလို့ပဲနာမည်ပြောင်းပြောင်းပုံစံလေးရဲ့ definition ဒီလောကလုံးဖုံးလုံးကြီးရဲ့ definition ကနိုင်ငံခြားသားတွေခီးတော်ရင်တိုင်ဆောင်ရမယ်ခီးတော်လာကလက်မဲ့အဲ့ဒါလေအချိန်အကက်တက်နဲ့ကျွန်တော်မှတ်မိတော့ပြောရင်45ရက်ပဲ45ရက်တဲ့ကြော်နေလို့ရှိရင်အဲ့ဒါရက်ကြော်အဲ့ဒါဥပဒေရအဖြစ်ရှိတယ်ဆိုတဲ့ပုံစံဆိုတော့45ရက်တဲ့ပူနေလို့မရဘူးအဲ့လိုသူကဒီတတ်မှတ်ချက်ရှိတယ်ဟိုဘာလဲဆိုတော့ပုံစံလေးမှာလေစတဲ့ထွက်ခွာသေးနေပြန်လျောက်ရှာမင်းနေစတဲ့အဖြစ်ရန်ကုန်ရောက်ရင်အခြားတိုင်းတွေပြည်နယ်ရောက်ရင်အဲ့ဒီကသက်ဆိုင်ရာလာဝကကိုအကြောင်းပြတဲ့အရာရှိလက်မဲ့ရဆွေအကိုလိုအိမ်မှာအသိစိတ်ပါဆိုတော့ဒါကကျွန်တော်သိတဲ့ပုံစံလေးပေါ့နော်ပြီးအဲ့ဒီနောက်ပိုင်းရခိုင်ပြည်တွေကနေသွားစီများလူတွေအားလုံးကပုံစံလေးမရှိရင်သွားလို့ရတော့ဘူဒီတော်ကနေရသေးတော်သွားရင်လည်းပုံစံလေးငောင်းတော်သွားရင်လည်းပုံစံလေးစစ်ပြည့်သွားရင်လည်းပုံစံလေးရန်ကုန်သွားရင်လည်းပုံစံလေးကြောင်တက်ဖို့သွားရင်လေကြောင်သားတွေရပုံစံလေးအစ္စလာမ်ဘာသာဝင်စင်နိုင်ကတ်ရှင်လေပုံစံလေးမရှင်လေပုံစံလေးအာမတ်ကန်ကန်မကန်ကန်ပုံစံလေးကမန်လေပုံစံလေးကမရာဥသိန်းစင်အစိုးရလက်ထက်မှာကမန်တိုင်းရင်းသားတွေဖိုင်ရဖိုင်ရင်းနဲ့နောက်ဆုံးသူတို့ကိုဖြေရောပေးခဲ့တာသူတို့လည်းတော်တော်ခံခဲ့ရဒီပုံစံလေးကြောင့်ဘာဖြစ်လို့ဆိုတော့သူတို့ရဲ့နိုင်ကတ်မှာအစ္စလာမ်ဘာသာပါတယ်ဆိုတော့ကျွန်တော်ဒီတိုက်ရိုက်တော့မကြောက်တဆင့်စကားကြားတာပါလဲဆိုတော့အဲ့ဒီတုန်းကကျွန်တော်တို့ secretary one လို့ခေါ်တဲ့အတွင်းမို့တိဘူဂျိုခင်ယုံကရခိုင်ပြည်နယ်တိုင်းမို့ကိုအမိန့်ပေးတယ်အတွင်းမို့၃မှ၁၀ဘူဂျိုဝင်ပြီးမှ၁၀ပါလဲရခိုင်ပြည်နယ်ကအစ္စလာမ်ဘာသာဝင်မိသူမဆိုးတက်ပြက်ပဲရေးထားတာကြားတာပေါ့နော်ကျွန်တော်စာမမြင်ဘူးကြားတာကိုပြောတာမိသူမဆိုးရန်ကုန်ကိုသွားမယ်တိုင်းကျော်ပြေကျော်သွားမယ်ဆိုလို့ရှိရင်တိုင်းမောအမိတ်လိုတယ်ပြီးရင်ပုံစံလေးလိုတယ်ပြင်နေအတွင်းမှာကျွန်တော်တို့ကမြို့နယ်တစ်ခုနဲ့တစ်ခုကိုသွားမယ်ဆိုရင်တော့တိုင်းမောအမိတ်မလိုဘူးသို့တော့သက်ဆိုင်ရာမြို့နယ်အဆင့်ကပုံစံလေးလိုပုံစံလေးမှလည်း level မတူမြို့နယ်အဆင့်ပုံစံလေးကတောင်ရှိတူတောင်ရှိပဲသွားတယ်ဟိုကျွန်တော်တို့ပြင်နေကျော်ဆိုရင်ကျွန်တော်တို့တိုင်းမောအမိတ်လေးလိုသလိုပြည်နယ်လာဝကဥစည်းမှုရဲ့ကျွန်တော်တို့ကလည်းလို့တယ်ဆိုတော့ဒါကပုံစံလေးဆိုတော့ပုံစံ6ဆိုတာဘာလဲဆိုတော့အဲ့ဒီပုံစံလေးနဲ့လာတဲ့လူတွေကသူတမဲ့ရဲ့အချိန်မကုန်ဘူးသူကနေရက်ပြန်လို့ပေါ့ဆိုတော့အဲ့ဒီနေရက်ပြန်တဲ့လက်မှတ်ကိုနေရက်ပြန်နိုင်ငံခြားသားများနေရက်ပြန်ခရီးသွားလာတဲ့လက်မှတ်ခုနပြောသလိုအပေါ်ညာဘက်တောက်မှာပုံစံ6ဒါဆိုပုံစံ4နဲ့6ကတော့round trip အတွက်လောက်ထားတာတတွေးလေးပဲပုံစံလေးဆိုရင်6ပါ automatic auto ပါပြီးသားဒါတဲ့ပုံစံ6နဲ့ပြန်ဆိုတော့ဒီပုံစံလေးကြောင့်ဘာဖြစ်သွားတယ်ဆိုတော့ဒါလောက်ခဲ့တာလေကျွန်တော်တို့နားလေလိုက်တာကဘာလဲဆိုတော့တခိုင်ပြည်နယ်ကအစ္စလာမ်ဘာသာကုဝေလူခရီးသွားလာမှုကိုထိန်းချုပ်ဖို့လွတ်လပ်စွာသွားလာမှုကိုပိတ်ပင်ဖို့ပညာသင်ကြားမှုနော်အသက်မဝင်ကြပညာသင်ကြားမှုကိုကန့်တန့်ဖို့ပိတ်ပင်ဖို့သူတို့ကတော့ပိတ်တယ်လို့တော့မပြောဘူးပေါ့နော်ခွင့်ပြုရလို့လည်းပြောတယ်ဒါဆိုရင်အဲ့ဒီ process ကိုသင်နေပြောမယ်ခွင့်ပြုရလို့ဆိုရင်များသောအားဖြင့်ကဘု து ကိုပြတာလဲဆိုတော့စေကုမဲ့လို့တယ်အကျွန်တော်ရန်ကုန်အလေသွားနေတယ် sorry ပဲမရဘူးနော်ဟိုဟွာပဲရမယ်ဘူးဒီတော်ကလည်းမောင်းတော့စစ်တွေရပြတော့အဲ့ဒါရတယ်ရန်ကုန်သွားခြင်းရင်ဘု து မှအလေသွားခြင်းလို့ဆိုလို့မပေးဘူးကျွန်တော်ရေးကြမှာကပြောဘသူ့ဘာမပေးတာအဲ့တော့ဘသူ့အပေးလေဆိုတော့စေကုမဲ့လို့အရေးပေါ်လူနာအဲ့လူတွေကဘာလို့ရလဲဆိုတော့နေမကောင်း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 ရခိုင်ပြည်နယ်ကျွန်တော်တို့ဒီကျမကြီးဦးစည်ထားတာမူအဲ့သူစီသွားတယ်သွားပြီးမှမွိဆောင်ကြီးသွားတယ်အဲ့သူစီနဲ့မပြေဘူးအရင်ဆောင်ကြီးသွားတယ်အာဒီလူနာဒီရန်ကုန်ကိုစေကုဖို့အတွက်သွားဖို့လိုတာမှန်တယ်ရခိုင်ပြည်နယ်စေကုမှာမလုပ်နိုင်ဘူးဒီလိုလိုတယ်ဆောင်ကြီးပြောတာပြီးရင်အဲ့ဒီစာရရခိုင်ပြည်နယ်ကျမကြီးဌာနကလည်းထောက်ခံချက်ပေးရအဲ့ဒီထောက်ခံချက်ကိုပူရဲတင်ပြမှတိုင်းမွအမိန်ကချလာတိုင်းမွအမိန်ချလာပြီးတော့မှ
ဒီမှာလာဝကပုံစံလေးကိုသွားတယ်ဒီမှာပုံစံလေးကိုထုတ်ပြီးဆိုတော့အရင်မြန်တယ်ပတ်စံတက်နိုင်တယ်ပေးနိုင်တယ်ကန်းနိုင်တယ်ဆိုရင်တော့မှအနည်းဆုံးတလားတော့ကြာဆရာဝန်လက်မဲ့ခုနကကျမရေးခဏကနော်ခွင့်ပြုစာတိုင်းမုံအမိန်လာဝကပြီးတော့ကျွန်တော်တို့ပုံစံလေးဆိုတော့တချို့လူတွေက2လ3လ4လလောက်ကြာခဲ့တာတော့တို့မှမတမ်းမရရှိတယ်ဆိုတော့အမှန်တကယ်ဆေးကူမဲ့လူဆိုရင်တော့တိတ်ွားတာအများကြီးမသွားနိုင်ဘူးဆေးကူဖို့မဟုတ်ပေနဲ့ဆေးကူဖို့အကြောင်းပြရင်မှရန်ကုန်သွားတယ်သွားနေတာပေါ့လေဆွေမျိုးတွေစုဒီလူတွေပဲစင်ပြတာတကယ်တကယ်နေမကောင်းဖြစ်လို့ဆေးကူရမယ်ဆိုရင်မကူနိုင်ဘူးမသွားနိုင်ဘူးမသွားနိုင်တာမဖြစ်ရင်သိဝရတယ်အများကြီးဒီနေ့ကြုံတော့မှာအခုကျွန်တော်ရဲ့ရင်တွင်ခံစားချက်ကိုတင်ပြရပါမယ်ဘာလဲဆိုတော့ကျွန်တော်အမေက2009ခုနှစ်လွန်ခဲ့တဲ့ဆွေချင်းတွေကဆုံးသွားပါဘာယောဂါနဲ့ဆုံးသွားလေလို့ပြောရရင်မေးကျွန်တော်တူတူတုတ်တုတ်ဖြေချင်တာတော့ပုံစံလေးယောဂါပဲကျွန်တော်မေကျွန်တော်ကိုငွေခဲ့တဲ့ကျေးဇူးရှင်မေဆုံးသွားတာယောဂါကပုံစံလေးယောဂါဘာလဲပြပုံစံလေးယောဂါဘုဖြစ်တော့ခင်ဗျားပြောတော့ခီးသွားလာကလက်မဲ့ဆိုဘာပတ်သက်တော့ခင်ဗျားမေဆုံးတာလဲပတ်သက်ပါလေအဲ့လိုပတ်သက်လို့ပဲကျွန်တော်ဒီနေ့တင်ပြခြင်းပါကျွန်တော်အမေတယောက်တည်းမှာဟိုအမေဘောင်းမြောင်များစွာအဖေဘောင်းမြောင်များစွာအမဘောင်မြောင်များစွာအကိုဘောင်မြောင်များစွာဒုက္ခခံနေရတယ်အသက်ဆုံးဆုံးသွားရတယ်တော့ငွေကြေးတဲ့အများကြီးကုန်ပြီးတော့ကျွန်တော်တို့အသက်ရှင်လို့မရတဲ့တာရကတွေအများကြီးပါယနေ့ထိပဲစောစောကကျွန်တော်ပြောတဲ့ဒီ procedure တွေရောက်ဟိုပါတော့အချိန်ကြာရရင်နောက်တစ်ခါငွေကြေးတက်နိုင်ရင်တောင်မှအချိန်ကြာရဲဆိုတော့အဆင်မပြေဘူးအချိန်ကြာတဲ့ခါကျတော့ဒီမှာတကယ်နေမကောင်းဖြစ်တဲ့လူက seriously တိမ်ပါပဲရိုးရိုးဟို serious မဟုတ်တဲ့ယောဂဆိုရင်တော့ပြဿနာမရှိပါဘူး။ဟိုကျွန်တော်တို့ဒေသမှာဆိုကိုယ်စဉ်စီပိုးဖြစ်တာများတယ်။သူတို့လည်းမသိကြဘူး။ကြည့်တဲ့ချိန်မှာတော်တော်လေးကိုကျွတ်ကျွတ်လုံးဖြစ်နေတယ်။အဲ့တော့သူတို့ကရံကုန်သွားမယ်ဆိုရင်လည်းဟိုကငွေကြေးကမတက်နိုင်ဘူး။မတက်နိုင်တာဘာလို့ရလဲဆိုတော့သူတို့ကအစင်တရားဟိုဘက်ကမောင်းတော့ကိုသွားပြီးမှကျွန်တော်တို့ဒီအောက်လိုင်းကနေစေးသွားကိုရတဲ့အနေနဲ့အဲ့လိုဆေးသွာကူရင်တဖက်ကဲမှာဆုံးသွားလို့ကိုယ်နိုင်ငံကိုပြန်လို့မရတဲ့လူညာရင်တချို့ကလည်းမသွားနိုင်ဘူးစစ်တွေလည်းမသွားနိုင်ရန်ကုန်လည်းမသွားနိုင်ကိုဘက်ကဘင်္ဂလားဒေ့ရှ်နိုင်ငံဆေးရုံကိုလည်းမသွားနိုင်ဆိုတော့ဟိုဘင်္ဂလားဒေ့ရှ်ဆေးရုံကိုသွားဖို့အတွက်လည်းဥမာမောင်းလောက်ကလူကတော့လွယ်တယ်သွားတာသူကူးလိုက်ရင်ရောက်တာ哦အဲ့ဒီမှာလည်းနာဆာကတာဝန်ရှိတယ်ရှိတယ်သူတို့ကလည်းတချို့နားလည်မှုနဲ့လုတ်ပေးတာတွေရှိတယ်စေကူဘောတော့အပြန်လာရင်လည်းသူတို့ကတရင်ပူရတယ်အဲ့ဒါတော့တရားဝင်တော့မဟုတ်ဘူး informant စေကူပွက်တဲ့တာလူမွေးရေးရှုလုပ်မှတယ်အဲသူလုတ်ပေးရတာတချို့စင်ကလူဘာပဲဖြစ်ဖြစ်ကျမရရဆိုတော့သူတို့လည်းကျေစုတရားတာပေါ့လေတော်တော်ဘူးတီတော်ရသေးတော်မှာတော့တော်ခက်တယ်ဘာသူတို့ပုံစံလဲလို့အဲ့ဒီပုံစံလဲနေကမောင်းတော့ကိုသွားမောင်းတော့သွားမှကျန်တာကိုလုပ်ရမှာဆိုတော့မောင်းတော့ကိုသွားဖို့အတွက်ကလည်းပုံစံလဲမြို့နယ်ဆဲမှာလည်းမကြဘူးစီနှစ်ပတ်သုံးပတ်ကြာတယ်အဲ့တော့ငွေတက်နိုင်မှာငွေမတက်နိုင်ရင်တော့ sorry ပဲเนาะဒီလိုအများကြီးရှိတယ်အဲ့ဒီမှာလည်းအဆင်စင်ပဲဆိုတော့အဲ့ဒါနဲ့လူတွေအများကြီးဆုံးသွားတယ်ဆိုတော့ခုနကျွန်တော်အမေကိစ္စပြန်ပြောပါမယ်เนาะကျွန်တော်အမေကအဆိုင်ဖြစ်တယ်အဲ့ဒီဘူးပြောင်ကမြစ်တာစစ်ကူပဲဒေါက်တာဘူရှိစင်မှာစစ်ကူပဲဒေါက်တာဘူရှိကပြောလိုက်တယ်အဲ့မှာတော့ကျွန်တော်မရှိဘူးကျွန်တော်ကအဲ့တုန်းက UNHCR နဲ့ကျွန်တော်ကဆက်ပြီးတော့ World Food Program ရန်ကုန်ရုံးမှာကျွန်တော်ကဒီ emergency coordinator ရဲ့လက်ထောက်တာဝန်ကိုထမ်းဆောင်ခဲ့ခြင်း2009ခုနှစ်ကျွန်တော်99မှာပြန်လာပြီရအောင်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်စီကိုကျွန်တော်ရဲ့ညီတော်မောင်စီကနေဖုန်းမလာအခုကိုရတဲ့အမေဆုံးသွားပြီဟာဘယ်လိုလုပ်ဆိုတော့အဆိုင်ယောဂာနဲ့အဆိုင်ယောဂာနဲ့ကဘယ်လိုလုပ်ဆုံးသွားမှာလဲအဆိုင်ယောဂာကဒီလောက်ထိဟိုအန္တရာယ်ရှိတာမဟုတ်ဘူးလေစေကူလို့ရတယ်စေမကူဘူးလားဆိုတော့အခုရေတဲ့ဒေါက်တာဘူရှိစီသွားတယ်ပေါ့နော်အဲဒေါက်တာဘူရှိစီကခုနကျွန်တော်တို့ဒီပြည်နယ်လွတ်တော်ကိုစီဟောင်းပေါ့လေအများကြီးပြပါပါသွားမှသူပြောတယ်တဲ့သုံးရက်နေရင်ခင်ဗျားအမေအသက်မရှင်တော့ဘူးအဲ့ဒါကြောင့်ကျန်တာဘာလို့ရမလဲဆိုတော့ကိုယ့်အကူကြည့်ကျက်လို့ကျွန်တော်ကတော့ကုလို့မနိုင်တော့ဘူး
ညမြန်ဆုံးတော့မယ်သုံးရက်ပဲအချိန်ပေးအဲ့ဒါနဲ့ကျွန်တော်ညီတော်မောင်ကလည်း तू ကဩအမေကဆုံးတော့မယ်ဆိုတော့ तू ကလည်းကျွန်တော်ကလည်းဆုံးမဆက်ဘူးစိတ်ဒုက္ခပေးဖို့တော့ဆုံးတော့မှပဲပြောမယ်ပေါ့သူစိတ်ကူးတာသူစိတ်ကူးပေါ့လေဆိုတော့အဲ့ဒါနဲ့တကယ်တည်းကသုံးရက်နဲ့မဆုံးဘူးအမေ9ရက်ကြာဘာလို့ဆိုတော့အဲ့ဒီမှာပါရဂူတွေကြွညံ့တဲ့ပုံကမရှိတော့နည်းနည်းလေးခက်တာပေါ့ဒီကောင်ဒိုင်ဂနိုစစ်လုပ်ဖို့ဘယ်လောက်ကြာမလဲဘယ်လောက်အသက်ခံမလဲဆိုတာသူတို့ကတိတိကျကျမပြောနိုင်ဘူးဒေသချင်းတွေက၃ရက်နဲ့တော့မဆုံးဘူးအမေက9ရက်ဆိုတော့ကျွန်တော်အမေကဒေါက်တာဘိုရှိပြောပြီးတော့ပိုင်း9ရက်အချိန်ကြာတဲ့သူကကျွန်တော်ကပြောတယ်မင်းငါ့ကိုဘာလို့ဖုန်းမဆက်တာလို့ဒေါက်တာဘိုရှိကအဲ့လိုပြောလိုက်ရင်ပို့ဦးတဲ့ပုံစံလေးလောက်ရမှာသူရပါတော်တော်ကြက်တယ်ပတ်စံပေးရင်တော့မှအနည်းဆုံး10ရက်15ရက်ကြာတယ်တမဆရာပြောလိုက်တယ်3ရက်ပဲခံမယ်ဆိုတော့အဲ့ဒါဘာထူတော့မှလဲအဲ့ဒါကြောင့်ကျွန်တော်ကအခုကိုမပြောတော့တာဟာမင်းမားတယ်ကွာမားတယ်ကွာလို့ပုံစံလေးကငါတို့မဆိုင်ဘူးကွာလို့အဲ့ဒါတက်တက်ရလို့ကဲဆိုင်တာမဆိုင်တာခဏတာမင်းငါ့ကိုသာဖုန်းဆက်လို့ရှိရင်ငါကအဲ့ဒီမှာUNHCR ကစပီဘိုနဲ့အမြန်ဒါအသက်ကြီးဖို့အတွက်ငါတို့စစ်တွေကိုအချိန်မီခေါ်လာလို့ရှိရင်ဒါစစ်တွေစေယုံကြီးမှဒါတက်ပြီးမှ operation လုပ်ရင်အသက်ရှင်မယ်လို့ဆရာဝန်ကြီးတွေကငါ့ကိုပြောတယ်ကွာမသိတယ်အဲ့ဒါဒါဆိုတော့ကျွန်တော်ရရောက်ခမကြီးရတယ်နာနခေါင်းစေယုံအုပ်ကစေယုံကြီးကိုသူသိတယ်ကျွန်တော်ပြောတယ်အစိုင်းပောက်တာတစ်ခုလည်းနဲ့အလောက်ဒါကအသက်အတွက်အနေနဲ့မရှိဘူးအာ operation လုပ်ရင်ကျွန်တော်အသက်ရှင်နိုင်တဲ့ chance အများကြီးပဲဒါဆိုလိုတာကဘာလဲဆိုတော့ကျွန်တော်ကကျွန်တော်ညီကိုအပြစ်ပေးရင်လေကျွန်တော်နောက်မှစဉ်းစားမြင်တော့ तू လည်းအပြစ်မရှိပါဘူး तू ကတော့ဒီပုံစံလေးရပြဿနာကြောင်းပုံစံလေးကလွယ်လွယ်ကူကိုမရဘူး तू လည်း idea တော့မရဘူးတော့ငါ့ကိုပြောလိုက်ရင် तू က speed boat တွေပါတယ်စစ်စစ်ပေးနိုင်မယ်ဆိုတော့ तू မတွေးမိဘူးအဲ့ဒါနဲ့နောက်ဆုံးအမေကအသက်ဆုံးသွားတော့ဆိုတော့ဒါကြောင့်မလို့ကျွန်တော်အမေယောဂဘာနဲ့ဆုံးကြလဲလို့ပုံစံလေးယောဂအဲ့ဒီပုံစံလေးယောဂနဲ့ဆုံးသွားတယ်လို့ကြောက်နေမှုဆိုးဟပ်ပြလို့အများကြီးပဲပြီးရင်ကောင်းပါပြီကျွန်တော်နောက်တစ်ခုလေရိုဟင်ဂျာဘာသာနဲ့လည်းပြောဖို့ရှိတဲ့အတွက်ကျွန်တော်နည်းနည်းလေးပြောပြပါမယ်ပြီးရင်ဒါနဲ့ပတ်သက်တာတော့ပုံစံ6ဆိုတာရှိပုံစံ6ဆိုတာပုံစံ4ရဲ့ဒါနောက်ဆက်တွင်ပုံစံလေးနဲ့ရန်ကုန်ရောက်မယ်ရန်ကုန်ရောက်ပြီးတော့သက်ဆိုင်ရာချက်ကြည့်ခါပြီးကြရင်ကိုတေးတဲ့မြို့နယ်ကိုသွားပြီးမှဒီနေရက်ပြန်ခရီးသွားလာခွင့်လက်မဲ့လို့အဲ့ဒါလေနိုင်ငံသားတွေယူပါတယ်လားအဲ့ဒါနဲ့ပြရအောင်ဒါဆိုရင်ပုံစံလေးနဲ့ပုံစံ6ဒီနေရာမှာကျွန်တော်နော်မြန်မာပြည်သူပြည်သားများအားလုံး online ပရိသတ်အားလုံးကိုပေးတဲ့ message ကဒီပုံစံလေးဆိုတဲ့ဟာကတိအချက်ကနိုင်ငံသားနဲ့အကျိုးမူနှစ်အချက်ကရိုဟင်ဂျာနဲ့လည်းအကျိုးမူဘာသာရိုဟင်ဂျာနိုင်ငံသားမဟုတ်ဘူးเนาะဆိုတော့နံပါတ်3ကဒီပုံစံလေးဒီနိုင်ငံသားများ ਨੇ သာသက်ဆိုင်တယ်ပြီးရင်ရက်အကန့်သက်ရှိတယ်45ရက်ပဲကြော်လို့မရဘူးသတ်မှတ်တာဆိုတော့ very limited time period အဲ့ဒါဆိုရင်အဲ့ဒီပုံစံရဖို့အတွက်ကလည်းအဆင်ဆင်သွားတယ်တော့သူဖြေရောတာတွေမြန်တာတွေနှေးတာတွေเนาะညာညာပေးရတယ်ကြည့်ရတာတပိုင်းပေါ့နော်အဲ့ဒါမပြောကျွန်တော်ကဒီ legal procedure ကိုပြောတာဆိုဒီဟာတွေကလွတ်လပ်စွာသွားလာမှုကိုခင်ဟဲ့ရလား freedom of movement လို့ပြောလို့ရလား freedom of movement ဆိုတာကိုယ်မှာကပ်ပြတ်တစ်ခုခုကိုင်တယ်နော်နိုင်ငံသားကပ်တစ်ခုခုကိုင်တယ်ဆိုရင်မြန်မာနိုင်ငံအတွက်ကြိုက်တဲ့မျိုးတွေမှာလွတ်လပ်စွာသွားလာနိုင်တယ်အဲ့ဒါမှ freedom of movement ဒီပုံစံလေးကိုင်ပြီးသွားမယ့်ဟာကတော့အာကျွန်တော်တုံ့ပြန်မိတာကတော့ the freedom of movement ဆိုတဲ့လွတ်လပ်စွာသွားလာမှုနဲ့ကျွန်တော်စัญญံပဲဖြစ်နေတယ်ဗဒါဒလန်တန်တလန်ဖြစ်နေတယ်မဟက်ဆက်ဘူးနော်လိုက်လို့ညံမှုမရှိဘူးဆိုတော့နောက်တစ်ချက်ကဒီပုံစံလေးကိုယူပြီးတော့ဒီလွတ်လပ်စွာသွားလာမှုရမယ်ဒါပေမဲ့ကိုဘက်ကဘန်ဒါနိုင်ငံမှာရောက်နေတဲ့လူ9သိန်းကျော်ဒုက္ခတွေပြန်လာလို့ရှိရင်သူတို့က NBC ကတ်ကိုခံရမယ်လို့ပြောတယ်ကျွန်တော်အလင်းတက်တော့ဒီ NBC ကတ်ကိုလည်းကျွန်တော်လည်းအတူချုံပြီးတော့လည်းပြောလိုက်ဆိုတော့ NBC ကတော့ကျွန်တော်တို့မြန်မာနိုင်ငံက
ထုတ်ပြန်ခဲ့တဲ့မိသည့်ဥပဒေဒီဥပဒေမှာမရှိဘူးမရှိတဲ့ဒါတရားမဝင်စာရွက်စာရတခုဖြစ်ပါတယ်အရင်တုန်းကပေးခဲ့တဲ့ကျွန်တော်တို့ဝက်ကလို့ခေါ်တဲ့ယာယီတပ်တကယ်လက်မှတ်ကတော့ကျွန်တော်တို့ဥပဒေနဲ့အကျုံးဝင်နေတယ်ဘာလို့ဆိုတော့အခုကျွန်တော်လက်မှတ်ကြိုက်ထားပါတယ်ဒါလာဝကကထုတ်ထားတဲ့ကျွန်တော်တို့စာအုပ်ပါသက်ဆိုင်ရာဥပဒေနဲ့ဤဥပဒေအဲ့ဒီမှာကျွန်တော်တို့ဒီ1950ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံအတွင်းနေထိုင်သူများမတ်ပုံတင်ရေးဤဥပဒေမှာဘာပါတယ်လဲဆိုတော့ပုံမှန်73မှာเนาะကျွန်တော်တို့ဒီ73တစ်ပေါ့နော်တစ်မှာဘာပါလဲဆိုတော့အောက်ပါအကြောင်းတစ်ခုခုရှိလျင်စည်ရင်တိန်စင်းဆိုတာလာဝကစည်ရင်တိန်ကိုပြောတာယာယီတပ်တကယ်လက်မှတ်များကိုထုတ်ပေးနိုင်ပြီကာကြီးမတ်ပုံတင်စည်ရင်များတွင်ရေးသွင်းခြင်းများကိုနည်းလင်းတကျလုံလောက်စွာရေးသွင်းပြီးပြီဟိုစည်ရင်တိန်ကယူဆလိုက်ဟောဒါရှင်းရှင်းလေးနော်ကျွန်တော်ဘာလို့ဝက်ဖတ်လဲကြောက်ဆုခါခွေကြောက်ဆုံးသောဒိုရီမဟုတ်ပျက်စီးသောဒိုရီမဟုတ်မထင်မရှားဖြစ်သောတသက်ခင်ကပ်ပြအစားဒီမှာတသက်ခင်ကပ်ပြဆိုတာကျွန်တော်စောစောကတင်ခဲ့တဲ့ကျွန်တော်အမေကိုင်ကနေတာပြည်တော်စုမြန်မာနိုင်ငံတော်တသက်ခင်ကပ်ပြကိုပြောတာပါနော်တသက်ခင်ကပ်ပြအစားအခြားကပ်ပြတစ်ခုထုတ်ပေးရင်လျှောက်လာတင်သွင်းလိမ့်ဒါနဲ့မက်ပွန်တဲ့အရာရှိကရေဘူးရဒိုရီမဟုတ်အထူးအမိန်ဖြင့်တီးကြဖော်ပြသည့်အခြားအကြောင်းများရှိနေပြီးတော့ပုံမှန်73ပုံမှန်ဝယ်နှစ်ရာယီတက်တကယ်လက်မှတ်များသည့်ဤနည်းဥပဒေနောက်တွင်ပူရပါရှိသည့်ပုံစံ3အတိုင်းဖြစ်3ရာယီတက်တကယ်လက်မှတ်အတည်ဖြစ်သည့်ကာလအပိုင်းခြားကိုနေ့ရက်သတ်မှတ်၍ကန့်သတ်နိုင်သည်ပြီးရင်ကျွန်တော်၄ကိုတော့မဖတ်တော့ဘူး9မှာပါပါတယ်ဆိုတော့ဥပမာပဲ9ပေါ့နော်ရာယီတက်တကယ်လက်မှတ်ပိုင်ရှင်သည်ထိုရာယီတက်တကယ်လက်မှတ်အစားတက်တကယ်ကပ်ပြားကိုရရှိသောအခါထိုရာယီတက်တကယ်လက်မှတ်ကိုစည်ရင်ထင်းထက်ပေးအရာဆိုတော့လူရင်းချက်ကိုပြောရလို့ရှင်ပါလေဆိုတော့အဲ့ဒီယာယီတက်တကယ်လက်မှတ်ဆိုတာကဆိုတော့ဒီပြောတဲ့ပုံမှန်အွဲတွေမှာပါတဲ့အချက်လက်တွေနဲ့ရှိနေရင်ယာယီထုတ်ပေးတာတက်တန်းရှိတယ်အဲ့ဒီတက်တန်းပုံသွိုင်းရင်သူ့ကိုပုံမှန်အမျိုးသားမဟုတ်ဘူးနဲ့ကြက်ကြက်ထုတ်ပေးတာဒါပေမဲ့ကံမကောင်းအကြောင်းမလားဆိုတာပဲ1990နဲ့3ဝန်းကျင်လေးမှာထုတ်ပေးခဲ့တဲ့ white card ကကျွန်တော်တို့2015သမရဦးသိန်းစင်အစိုးရတည်ရှင်းသွားတယ်နောက်ဆုံးနိုင်ငံတော်သမရအမိန့်နဲ့အဲ့ဒါကိုဖြတ်သိမ်းခဲ့ဖြတ်သိမ်းရင်ဒီစောစောကကျွန်တော်ပြောတဲ့ဥပဒေကဘာလို့ရမလဲဆိုတော့သူတို့ကိုတည်စေဥပဒေရမှတ်ပုံတွေကိုထုတ်ပြရဟိုယနေ့တည်စေဥပဒေတွေပြောရင်နိုင်ငံထုတ်ပြရမှာဒါဆိုတော့အဲ့ဒီယာယီတသက်ကံလက်မှတ်ကအမျိုးသားမှတ်ပုံတင်လက်မှတ်နဲ့အတူတူပဲခုနအကြောင်းတစ်ခုခုရှင်းတယ်လို့ခဏယာယီထုတ်ပေးခဲ့တာအမေပေးခဲ့သလားဆိုတော့မပေးဘူးမြန်မာတနိုင်ငံလုံးမှာ1990ရွေးကောက်ပွဲလုံးတုန်းမှာအမတ်တနဲ့နိုင်ကက်ပြားကိုလေးနေပေးခဲ့ပေမယ့်ကျွန်တော်တို့เนาะပြည်ညာလူမျိုးတွေပေးခဲ့ဘူးအထူးသဖြင့်ရခိုင်ပြည်နေပေါ့လေအဲကြောင့်မလို့အဲ့ဒါကြီးအချာကြီးပဲဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်ဒီမှာပြောချင်တာကအဲ့ဒီဟာကနည်းနည်းလေးဥပဒေမှာပါသေးတယ်အပါပဲဒါပေမဲ့အဲ့ဒီယာယီတက်တကယ်လက်မှတ်ကိုရုပ်သိမ်းပြီးတော့နောက်နိုင်ငံသားကပြပေးရမယ့်အစားဘာတစ်ခုထွေလိုက်လဲဆိုတော့ NBC တဲ့နိုင်ငံသားစစ်စစ်ခံရမယ်စစ်စစ်ခံရမယ့်သူများကန်ဆောင်ပြီးလက်မှတ် National Verification Card ဒီစာအုပ်ထဲမှာဒါလာဝကထုတ်တဲ့ဥပဒေနဲ့နေဥပဒေဘယ်နေရာမှာမပါဘူးကျွန်တော်လုံရင်ဒီလောက်ပဲပြောမယ်ကြာမှာဆိုလို့ဒေနာမမပါဘူးဒါကြောင့်မလို့တီစေးဥပဒေရပြောရရင် NBC card က illegal invalid တာမဲစကူတကူစာရွက်တခုပဲဆိုတော့အခုကျွန်တော်ဒီနေ့အဓိကပေးချင်တဲ့ message ကဘာလဲဆိုတော့ဒီနေ့ပုံစံလေးဆိုတဲ့အကြောင်းရင်အဲ့ဒီပုံစံလေးနဲ့ညွှန်ပြီးမှခုနကဒီ NBC card ဆိုတဲ့NBC ကကလေးမြန်မာနိုင်ငံတည်စည်းဥပဒေအရမ်းဝင်နော်နိုင်ငံသားပေးခြင်းနဲ့ရိုဟင်ဂျာလူမျိုးတွေကိုနိုင်ငံသားပေးမယ်ဆိုရင်နိုင်ငံသားဥပဒေပေးခြင်းပေးရတယ်ကျွန်တော်နောက်ကြုံရပြောမယ်အများကြီးတွေပုံမှန်တယ်1948ခုနှစ်ဥပဒေရလဲအကျုံးဝင်တယ်အဲ့ဒီဥပဒေကိုလည်းကျွန်တော်တို့ကလုတ်ပြီးမှ82ခုနှစ်ဥပဒေမှာလဲပုံမှန်6မှာပါတယ်ပေးလို့ရတယ်ပေးတဲ့ဟာတွေအားလုံးကလည်း
ဒီ58ခုနှစ်နိုင်ငံသားဥပဒေနဲ့82ခုနှစ်နိုင်ငံသားဥပဒေရပေးတာဒါပေမဲ့ပေးခြင်းမပေးခြင်းကကျွန်တော်တို့အခုဘယ်လိုဖြစ်နေလဲဆိုတော့ဥပဒေနဲ့တိတ်မဆိုင်တဲ့ပုံစံဖြစ်ပြီးတော့ policy နဲ့ပဲဆိုင်တဲ့ပုံစံဖြစ်နေတယ် rule of law မရှိဘောနော်ဥပဒေကိုအတိအကျမလိုက်နာတဲ့ပုံစံလိုဖြစ်နေဆိုတော့ဒီနေ့မနေ့ကလည်းကျွန်တော် interview တစ်ခုမှာကြားလိုက်တယ်ကျွန်တော် RF နဲ့ interview ခင်ကျွန်တော်စစ်တွေကကျွန်တော်ရက်မရက်ဖတ်နော်ရှင်းနေကြီးလွတ်တော်အမဲဟောင်းဦးကျော်လောင်းပြောပါတော့ရှိပါလေ။ဒေါအောင်ဆန်းစုကြည်ကပြောတယ်ပါနော်။ဒီအမတ်တရှိလူကိုနိုင်ထုတ်ပေးပါ။သို့တော့အောက်ခြေမှာကြတော့နောက်တစ်မျိုး NBC ။ဒါပေမဲ့ဒီ NBC ကလည်းနောက်တစ်ဖက်ကကြည့်ရင်ကျွန်တော်တို့ဒီနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကလည်းသူ NBC ကိုပြေဖို့အတွက်ပဲစီမံခန့်နဲ့သွားတော့ဥပဒေမှာအကျိုးမင်းဒီလိုဥပဒေမှာမပါတဲ့စာရစာတန်းတစ်ခုရဲ့နောက်တစ်ခါတစ်ဖက်ကလူတွေရဲ့ဒီ freedom of movement ကိုမပေးပေးနဲ့ချင်းချုပ်ထားမဲ့ချင်းချုပ်မှုအောက်မှာရှိနေရမယ်ဆိုတဲ့ဟာကိုပေါ်လွင်စေတဲ့ပုံစံလေးကိုကန်ရမယ်လို့ဒီလိုကျွန်တော်တို့ကပြောမယ်ဆိုရင်ဆိုတော့လက်ရှိဒီနေ့ကျွန်တော်တို့ကမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာကိုရှင်းရှင်းလို့မလွယ်ဘူးလို့ကျွန်တော်ကတုတ်တယ်ဒါဆိုတော့တကယ်နိုင်ငံတော်ကနေဒီအခုလက်တော်လို့နော်ဖြစ်နေတဲ့ကျွန်တော်တို့ဒီရိုဟင်ဂျာကိစ္စအခုရိုဟင်ဂျာရေးကရိုဟင်ဂျာရေးမဟုတ်တော့ဘူးရိုဟင်ဂျာရေးမြန်မာရေးကမ္ဘာရေးဖြစ်နေတော့ဒါကမ္ဘာနဲ့ကျွန်တော်ချိတ်ဆက်ပြီးပါလုပ်နေရတဲ့အခြေအနေမှာရှိနေတယ်နော်ဒါနိုင်ငံတော်အစိုးရလုပ်နေတဲ့အပိုင်းကိုကျွန်တော်ပြောတယ်အဲ့လိုလုပ်တဲ့အခါမှာဆိုတော့ဒီကိစ္စတွေကိုကျွန်တော်တို့ကထည့်သွင်းစဉ်းစားဖို့တော်တော်အရေးကြီးဒါကျွန်တော်နော်ဒီသတ်တော်အမဲဟောင်းတူဖြစ်တာရေနော်ကျွန်တော်ဒီမြန်မာနိုင်ငံသားတူဖြစ်တဲ့တော့ကြောင့်မလို့ဒါစေတနာနဲ့ကျွန်တော်ကအကြံပြုတင်ကြခြင်းပါเนาะတခြားဘာမှမရှိပါဘူးဆိုတော့ဒါကြောင့်မလို့ဒီနေ့နိုင်ငံတော်သွားနေတဲ့နိုင်ငံတော်ကနေเนาะခုနကဒီပြဿနာကိုဖြေရှင်းသူရမယ့်အဖြေတစ်ခုကိုရှာကြည့်ကျွန်တော်အကြံပေးလို့တာကเนาะဒီအဲ့ဒီအဖြေလမ်းကြောင်းကိုရောက်နိုင်ဖို့အတွက်အချက်တစ်ချက်အရေးကြီးတစ်ချက်ကဘာလဲဆိုတော့ခုနကဒီပုံစံလေးကိုကျွန်တော်တို့ကချက်တရပုံစံလေးကမဆိုဘာဆိုဒီပုံစံလေးဒီနိုင်ငံသားနဲ့မပတ်သက်ဘူးနိုင်ငံသားနဲ့ပတ်သက်တော့တိချက်နေ့ချက်ကဒီတရားမဝင်တဲ့ NBC ကိုင်ပြီးမှနိုင်ငံသားပေးမယ်ဆိုရင်တခါတည်းနိုင်ငံသားပေးလို့မရဘူးလားဘာကိစ္စ NBC ကိုတဆင့်ခံတာတော့ဒီနောက်မှာဘာတွေရှိလို့ဟိုဘာနော်အတိအကျကြေညာရတာမရှိပြီမဲ့ကျွန်တော်စဉ်းစားသုံးသပ်ရင်တော့အဖြစ်ထွက်တာပါလေ။ဆိုတော့ဒီ NBC ကြီးကိုခံထားတယ်။ဒါကျွန်တော်ထင်တာဒီ NBC ကပ်ပြီးကျွန်တော်တို့ဒီရိုဟင်ဂျာ issue ကိုရှင်းတဲ့နေရာမှာအကြီးမားဆုံးအတားအဆီးအဲ့ဒီအတားအဆီးကိုမှရှင်းတဲ့မှာတည်ရင်ဒါကဒီပြဿနာကိုဖြေရှင်းလို့စိတ်ရှိတယ်လား political willingness ကိုရအောင်လေ။ political willingness ရှိရလားရှိလားဆိုတာဒီချက်ကကျွန်တော်တို့မိမောင်းဖို့ပြနေပြီ။အမှန်တကယ်ပြဿနာကိုဖြေရှင်းမယ်ဆိုရင်အရေးကြီးဆုံးကဒီ NBC ကိစ္စကိုတခါလဲကျွန်တော်တို့ကချက်ပလိုက်ပြီးရင်ပုံစံလေးဆိုတာလဲဒါမရှိရဘူးဒါဆိုတော့ပုံစံလေးဒီ freedom of movement နဲ့ဆန့်ကျင်ဘက်သဘောစောင့်နေလို့ပြီးရင်နောက်တစ်ခုရှိသေးတယ်ကျွန်တော်တို့လောက်ရမှာဆိုတော့တခါကလေးကကျွန်တော်တို့ကအောက်ချင်မှာလုပ်ရင်လေဟိုဘာလဲဆိုတော့အပေါ်မှာလုပ်တာတပိုင်းလူကြီးတွေကအောက်ကလူတွေကမသိဘူးမရှိဘူးဆိုတော့ပုံစံတွေတည်းမဖြစ်အဲ့တော့ကျွန်တော်ရဲ့အတွေ့အကြုံတစ်ခုကိုတင်ပြရင်လည်းကျွန်တော်ဒီကုန်းချုပ်ပါမယ်။အဲ့ဒါဘာလဲဆိုတော့2011ခုနှစ်မှာဒီကျွန်တော်လွတ်တော်အမတ်တာဝန်ထမ်းဆောင်လို့ကျွန်တော်ကဒီခံပြင်းတွေကကြောင်းသားတွေအမတ်တာကန်ဆောင်ထားတဲ့လူတွေကရန်ကုန်စီးပွားရေးတက္ကသိုလ်စေတက္ကသိုလ်စက်မှုတက္ကသိုလ်မှာလာရင်မှကြောင်းတက်လို့မရဘူး။ဒါပေမဲ့တက္ကသိုလ်ဝင်ခွင့်လမ်းကြောင်းမှာပါတာကအမတ်တာကန်တဲ့လူကလည်းတက်လို့ရတယ်လို့ပါတယ်။ပါတဲ့အတိုင်းပဲကျွန်တော်တို့ဒီအစိမ့်ပြောင်းဦးစီးဌာနကကျွန်တော်တို့ကဒီ University Admission တက်ခွင့်ပြုကြောင်းအကြောင်းကြားတယ်။ဒါပေမဲ့အဲ့ဒီစာနဲ့ကျွန်တော်တို့စစ်တွေတိုင်းမှုတို့ကျွန်တော်တို့ခုနစောစောကဒီပုံစံလေးယူရမယ်ဆိုတော့လေအဲ့ဒီပုံစံလေးအတွက်သွားရှောက်လို့ရှိရင်သူမပေးဘူး။ဘာလို့ဆိုတော့စောစောကကျွန်တော်ပြောခဲ့သလိုကျမ်းမာရေးကိစ္စအတွက်ပေးပေမယ့်ပညာရေးကိစ္စကတော့မပေးဘူး။ရှိပါတယ်နော်။လုံးဝမရှိရတော့မဟုတ်ဘူး။စေကတခါရှိတယ်။အဲ့ဒါလေငွေကြေးအများကြီးတက်နိုင်တဲ့လူဒူရီမိုအနာပိုင်နဲ့နှိစက်တဲ့လူတွေသူရတယ်တောင်းတရလူတွေစေမရဘူးအဲ့လိုမရတဲ့အတွက်
အများကြီးကြောက်တာတွေအသက်မဝင်ရတဲ့ကုသူကြောက်ပြလို့မရဘူးဆိုတော့ကျွန်တော်ကလွတ်တော်မှာဖြစ်လာတော့ဒီလူတွေကကျွန်တော်ကိုစာရေးပြီးတိုက်ကြတိုက်တော့ကျွန်တော်ဘာလုပ်လဲဆိုတော့အဲ့ဒီတော့ကျွန်တော်လွတ်တော်မှာနော်ကျွန်တော်ဒီလွတ်တော်ရေးရကုန်ပြီဒီခုပါပါတယ်နော်အဲဒီခေမေဖွံ့ဖြိုးတိုးတက်မှုနဲ့နော်ဟိုဒီခေမေဖွံ့ဖြိုးတိုးတက်မှုနဲ့ကျွန်တော်တို့ဒီကော်ပိုရိတ်ခေါ်တာပေါ့လေအဲ့ဒီကျွန်တော်တို့ဥအောင်ပေးလဲဥပဒေထောက်တဲ့မှာကျွန်တော်လည်းအဖွဲ့ဝင်ပါပါတယ်ဆိုတော့အဲ့ဒါကကျွန်တော်ရဲ့ဥပဒေကိုကျွန်တော်တင်ပြတယ်ရေးရကော်ပိုရိတ်ဥပဒေတင်ပြပြီးတော့ဒီလိုကျွန်တော်ဆီကအဲကျောင်းသားတွေကတက်ခွဲရရဲ့သားနဲ့စီးပွားရေးတက်ကသူစက်မှုတက်ကသူစေတက်ကသူကနေပညာသင်ခွင့်ရရင်နဲ့သူတို့ပညာသင်ခွင့်ဆုံးဆုံးနေတယ်ဆိုတော့တက်ကသူဝင်ခွင့်လမ်းရမှာဒီလိုပါတယ်တချို့ကလည်းနောက်ပိုင်းဟိုတက်ကသူကနေ admission မပေးတာလည်းရှိတယ်ပြီးရင်လည်းလာလို့မရတာရှိတယ်ဒီကိစ္စကိုကျွန်တော်တို့ကဖြည့်ဆင်းပါဆိုကျွန်တော်စာတင်တော့ကျွန်တော်တို့ရဲ့ဒီရေးရကော်မတီဥက္ကဋ္ဌဦးအောင်ကိန်းလေးကကျွန်တော်တို့အာတက်ဆိုင်ရာဝင်ကြီးဌာနတစ်ခုကိုဆင့်ခေါ်ပညာရေးဝန်ကြီးဌာနနဲ့လာဝကဝန်ကြီးဌာနပထမတော့ပညာရေးဝန်ကြီးဌာနကလာတယ်ပေါ့လေဒီကျွန်တော်တို့အထက်တန်းအစိမ့်မပြန်ဦးစီးဌာနညွန်ကျိုးကိုယ်တိုင်လာပါတယ်လာပြီးမှကျွန်တော်တို့ဥက္ကဋ္ဌရှိတယ်အတွင်းမှုရှိတယ်ဒါသူတို့ကမေးမြန်းတယ်ကျွန်တော်တို့လွတ်တော် hearing ပေါ့နော်ကျွန်တော်ဆွေးနွေးတယ်အဲ့ဒီမှာပြောတယ်ပြီးလို့ရှိရင်နောက်ဆုံးဒီကျွန်တော်တို့ဒီအဆိုင်ရညွန်ကျိုးကဘာပြောလဲဆိုကျွန်တော်ကထောက်တာပေါ့လေအဲ့မှာလေကျွန်တော်ကိုလည်းပြောခွင့်ပြတော့ကျွန်တော်ပြောတယ်မဟုတ်ဘူးသူကဘာဆိုတော့ဒီနိုင်ငံသားကက်ပြာကင်ဆောင်မတက်ရမယ်လို့မပါဘူးဒီတက္ကသိုလ်ဝန်ကြီးလမ်းရောက်မှာအမျိုးသားမတ်ပုံနဲ့ကင်ဆောင်တဲ့လူကလည်းတက်ခွင့်ရမယ်အသက်မဝင်ကြောင့်တက်ရမယ်လို့เนาะဒီညွန်ကျိုးရဲ့တို့ရဲ့ထုတ်ထားတဲ့ဒီ University Guide မှာပါတယ်ဒါဆိုဒီကိစ္စကိုညွန်ကျိုးဘယ်လိုရှင်းမလဲလို့ကျွန်တော်မျိုးကုန်ထုတ်တော့ညွန်ကျိုးကြီးကမဖြေနိုင်တော့သူချွေးထွက်တယ်ညီမကျွန်တော်တို့အဲ့ဒီမှာကြားနာနေတဲ့ကော်မတီနော်လွတ်တော်ဒီကျွန်တော်တို့ရေးရကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်နဲ့အားလုံးကစောက်နေတယ်ညီတို့အဲ့ဒါသူခဏလေးကြာတော့ဗာပြောလို့ဆိုတော့ကျွန်တော်မတတ်နိုင်ဘူးလို့ပြောတော့မယ်မပြောရင်ကြေညာအားလုံးကျွန်တော်ကောင်းမလားကျွန်တော်တို့ကတဲ့မပေးချင်တာမဟုတ်ပါဘူးတက္ကသိုလ်ဝင်ခွင့်လမ်းရမှာပါလာလေဟုတ်ပါတယ်တဲ့သွတ်တော်မဲ့ဥရှင်မပြောရလေမှန်ပါတယ်တဲ့ဒါပေမဲ့ကျွန်တော်တို့စီမှာသူ့အရင်ကတည်းကယုံတွဲအမိန့်စာရှိလာဝကဝန်ကြီးဌာနကလည်းစာရှိတယ်ဟိုခိဟိုခါကကျွန်တော်တို့ဒီနဝတ္တခေတ်ကပေါ့လေဘူဂျုတ်ခင်ရောရဲ့မြန်မာနိုင်ငံအမျိုးသားပြည်ရေးကော်မတီဥက္ကဋ္ဌရဲ့တိုက်ရိုက်ရေးရစာလည်းရှိအဲ့ဒီစာနှစ်ခုလုံးကိုသူက make to say မှာသွတ်တော်ရေးရကော်မတီကိုတင်ပြတယ်ညာအဲ့ဒီတော့မှကျွန်တော်ကဒီကြံစည်ရေးစက်မြက်ကိုကျွန်တော်ကာကွယ်နာတိကျသွတ်တော်လေကျွန်တော်ကဒီလွတ်တော်စီးမြစ်စကန်ကိုလိုက်နာတဲ့သဘောနဲ့ကျွန်တော်လွတ်တော်ရေးရကော်မတီမှာဆွေးနွေးတဲ့ဆွေးနွေးချက်တွေနော်အခါတင်ပြတဲ့ဆောင်ရွက်စာတဲ့နေရာအပြင်ကိုချုပ်ခဲမရှိပါဘူးဒါကြောင့်မလို့ကျွန်တော်အနေနဲ့ဒါကိုလေပြင်ပပုံပွဲလို့ပြောက်ပဲမရှိပါဘူးကျွန်တော်ယနေ့တိမြန်မာနိုင်ငံရဲ့ဥပဒေကိုလိုက်နာတော့မှာနော်ကျွန်တော်ကမြန်မာနိုင်ငံသားမလို့မြန်မာနိုင်ငံဥပဒေကိုဒေသချင်းဖြစ်ပါဆိုတော့အဲ့ဒီဥပဒေကကျွန်တော်ယနေ့တိဒီဒီအပြင်ကိုမှမိသူတူအကြောင်းမှကျွန်တော်ကပြဝဲခြင်းပြခြင်းမရှိပါဘူးဒီနေ့မှကျွန်တော်နှုတ်နဲ့ပြောတာမရှိဆိုတော့အဲ့ဒါဘာလဲဆိုတော့ရခိုင်ပြည်နယ်ကအစ္စလာမ်ဘာသာဝင်တွေကိုဒီခရီးသွားလာခွင့်ကန့်သတ်ရမည်ရန်ကုန်ကိုလာမယ်ဆိုရင်သူတို့ကိုတက်ဆိုင်ရဒီဝါဘော့ဒီလာဝကရဲ့ဒါပြင်းနေဆိုရောက်ခွေခွင့်ပြုခြင်းနဲ့ပဲလာမယ်ခွင့်ပြုချက်မရှိရင်သူတို့လာလို့မရဘူးလာရင်တော့မှ admission ပေးလို့မရဘူးပေးပြီးသား admission ကိုဖြတ်သိမ်းလိုက်ရှိဒါကြောင့်မလို့ကျွန်တော်အဲ့လိုလုပ်ရတာပါအဲ့ဒါကြောင့်လည်းဖြစ်နိုင်လို့ရှိရင်ပေါ့နော်ပုဂ္ဂတာတော်တဲ့ဥရှင်ပေါ်တော်ကလာဝကဝန်ကြီးဌာနကိုပြောပေးပါပြည်ဟဲဝန်ကြီးဌာနကို sorry ခုနဒီနိုင်ငံတော်အကြီးအကဲတို့ကိုပြောပေးပါကျွန်တော်တို့ကိုယုံစာထုတ်ပေးဖို့ယုံစာထုတ်ပေးလို့ရှိရင်ကျွန်တော်တို့ကဆက်လက်အကောင့်တွေပေါ်ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရေးရကော်မတီကတော့လည်းကောင်းကျွန်တော်ကိုယ်တိုင်ဆိုလည်းကောင်းလာဝကဝန်ကြီးအပါဝင်เนาะအဲကျွန်တော်သက်ဆိုင်ရာလူကြီးတွေကိုတင်ပြခဲ့ပါတယ်သို့တော့ဘာမှဖြစ်မလာဘူးဆိုတော့ဆိုလိုတာကယနေ့ကြီးအဲ့ဒီ policy စာလို့ခေါ်ပါပါเนาะအဲ့ဒီ policy စာရခိုင်ပြည်ကိစ္စမှာအကျုံးဝင်နေ
ဆိုတော့ရခိုင်ပြည်နယ်ကလူတွေကခရီးသွားရင်ပြည်နယ်ကျော်ပဲလာလာမြို့နယ်ပြည်မဲ့တော့သူတို့ကဒီခွင့်ပြုချက်နဲ့သွားမယ်ဆိုတော့အမိန်ကဗိုလ်ချုပ်ခင်ရောအမိန်ပေးရတယ်အဲ့ဒီအမင်းရအတွင်းမှုတို့ဘုချုပ်ဝင်းမြေကရခိုင်ပြည်နယ်တိုက်မှုကိုအမိန့်ပေးခဲ့တာအဲ့ဒီအမင်းရဆက်လုပ်ခဲ့တာဆိုအဲ့ဒီအမင်းကယခုတည်းကတည်စေအမိန့်ဖြစ်နေတယ်ဘာလို့ဆိုတော့ပေဖြတ်တာတော့ပြက်ပြတာကျွန်တော်မတွေ့ရသေးဘူးလေတော့မတွေ့ရဘူးဒါဆိုရင်ကျွန်တော်တို့ကအခုလက်ရှိဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရဲ့အချက်တွေမှာပြဿနာကိုဖြေရှင်းလို့ရင်ကျွန်တော်နောက်ဆုံးတစ်ခုအကြံပေးလို့လာကအဲ့ဒီကအခုလက်ရှိနိုင်ငံတော်မှာတော်ဝင်ထမ်းဆောင်တဲ့နိုင်ငံကောင်းဆောင်ကြီးเนาะနိုင်ငံတော်အကြီးကြီးတွေကဒီအမိန့်ကိုပေဖြတ်ဖို့လိုပါတယ်အမှန်တကယ်ကျွန်တော်ရဲ့ပြဿနာကိုဖြေကျဲလို့ရှိလို့ရှိရင်ဒါမှသာကျွန်တော်ကလက်ရှိဒီခုနဒီရိုဟင်ဂျာကိစ္စကကျွန်တော်ဖြေရှင်းမဲ့လမ်းကြောင်းပေါ်ကြောင်းမယ်မဟုတ်လို့ကတော့လမ်းကြောင်းပေါ်မှာတော့ရောက်မှာမဟုတ်ဘူးလို့ကျွန်တော်ကတုံ့သက်တင်ပြရင်ဒီကုန်းချုပ်ပါတယ်ခြေရဲဒီဘာမှเนาะကျွန်တော်အားပေးပြီးမှကြည့်ရှုရတဲ့ပရိသတ်တွေအားလုံးကိုကျွန်တော်လေးစားကြောင်းကြောကြလိုပါတယ်ကျေးဇူးလည်းတင်ပါတယ်အဲနောက်လဲကြုံတဲ့အခါကျွန်တော်ကဘ ഹു သုတဖြစ်မဲ့ဟာလေးတွေကိုလေကျွန်တော်ဟိုရှင်းပြပေးပါမယ်အဲအဲ့လိုမျိုးပြောမယ်ဆိုလို့ရှိရင်ကျွန်တော်ကြိုတင်ပြီးမှကျင်ရပါမယ်အားလုံးကိုကျေးဇူးတင်ပါတယ်